သမရရှီကျင်းပင်ဟာသမရအဖြစ်နဲ့မြန်မာနိုင်ငံကိုပထမဆုံးအကြိမ်အဖြစ်ရောက်ရှိနေပြီးသူမြန်မာနိုင်ငံကိုဘာကြောင့်ဒီချိန်လာသလဲဆိုတာကလည်းအများစိတ်ဝင်စားနေတဲ့မေးခွန်းဖြစ်ပါတယ်။တရုတ်အစိုးရဟာမြန်မာနိုင်ငံပြည်တွင်းစစ်မှာအသွာနှစ်ဖက်ရှိတဲ့ဒါလိုကျင့်သုံးတာကြောင့်အခုသမရရှီကျင်းပင်ရဲ့ခီးစဉ်အတွက်မှာဒီကိစ္စပြည်လဲရေးအတွက်ထိထိရောက်လှုံ့ဆော်လိမ့်မယ်မဟုတ်ဘူးလို့မြန်မာအရေးစောင့်ကြည့်တဲ့နိုင်ငံခြားတန်တမဟောင်းတဦးကပြောပါတယ်။တရုတ်သမ္မတရဲ့ခီးနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်အဖွဲ့အကြီးအကဲဟောင်းပရစ်လာကလပ်နဲ့ဦးကျော်ဆန္ဒတို့ဆွေးနွေးသုံးသပ်ထားပါတယ်။ Prisla, thank you very much for giving us interview. It's my pleasure. Thank you for inviting me. Let us first talk about that. Prisla, we go အခုလို interview ပေးတာအထူးကျေးဇူးတင်ပါတယ်။အခုတရုတ်သမ္မတရှီကျင်းပင်မြန်မာပြည်ကိုလာမယ့်ကိစ္စနဲ့ပတ်သက်ပြီးကျွန်တော်အချိန်ကို timing ကိုအရင်ပြောကြရအောင်ပါ။ဘာဖြစ်လို့ဒီအချိန်မှာလာသလဲ။သူသမနာဖြစ်နေရတဲ့အတော်ကြာခဲ့ပြီပြီးတော့ကျန်တဲ့အရှိတောင်အရှနိုင်ငံတွေအားလုံးလည်းသွားပြီးပြီနောက်ဆုံးမှမှဒီကိုရောက်လာတဲ့ဒီအချိန်မှာဆိုတော့ဘာကြောင့်ဒီအချိန်ကိုရွေးပြီးလာတယ်လို့ထင်မိရပါတယ်ခင်ဗျာ Well what they have said that is the excuse is သူတို့ကြောင်းပြတာကတော့မြန်မာတရုတ်တန်တမန်ဆက်ဆက်ရင်းနှစ်ပတ်လည်ဖြစ်တယ်လို့ဆိုပါတယ်နှစ်80ပြည့်လို့ထင်ပါတယ်ဒါကြောင့်ဒီအချိန်ထိစောင့်နေတယ်ဆိုတာပါပဲနှစ်အတော်ကြာဆွေးနွေးမှုတွေကတော့ရှိခဲ့ကြပြီးဖြစ်မယ်ထင်ပါတယ်ပြီးတော့သူဟာဒုသမရအနေနဲ့လည်းမြန်မာနိုင်ငံကိုသွားခဲ့ပြီးဖြစ်ပါတယ်ဆိုတော့အခုဟာပထမကြိမ်မဟုတ်ပါဘူးနောက်ပြီးတော့ရှီကျင်းပင်အတွက်အခွင့်အခါခေါင်းကိုရွေးတယ်ဆိုတာကတော့မဆန်းပါဘူးအခုဟာအချိန်ခေါင်းမှာမြောက်ကိုရီးယားကိုလည်းဒီလိုပါပဲနှစ်ပေါင်းအတော်ကြာပြီးမှသွားရောက်ခဲ့တာပါမြောက်ကိုရီးယားဟာအများကြီးပိုရေးပါတယ်မဟာမိတ်ပါ And there was a seminar between the Chinese experts ကြင်ကတရုတ်ကျွမ်းကျင်သူတွေမြန်မာကျွမ်းကျင်သူတွေဆွေးနွေးဝတ်တရားလုပ်ပါတယ်အဲ့မှာတရုတ်ဘက်ကဘာပြောလဲဆိုတော့အခုအချိန်မြန်မာနိုင်ငံဟာနိုင်ငံတကာဖိအားတွေကိုအကြီးအကျယ်ရင်ဆိုင်နေရတဲ့အချိန်ဖြစ်တဲ့အတွက်တရုတ်သမ္မတလာရောက်ခြင်းဟာမြန်မာအတွက်အခွင့်အခါကောင်းဖြစ်တယ်လို့ဆိုပါတယ်သဘောတူပါသလား Well this is true This is true I wouldn't argue with that အဲ့ဒါမှန်ပါတယ်ကျွန်မစောတကမတက်လို့ပါဘူးတရုတ်ဟာကမြန်မာကိုပြင်းထန်တဲ့ဝေဖန်မှုတွေကာကွယ်ပေးနေတာပါအလားတူပဲကုလသမဂ္ဂတို့နိုင်ငံတကာတရားရုံးတို့မှလည်းဒီလိုပဲတက်တက်ကြွကြွအကာအကွယ်ပေးပါလေ UN yes China has မှာတော့တရုတ်ကဗီဒီယိုအနာစီရယ် ICJ မှာကြတော့တရုတ်ကဘယ်လိုအကာအကွယ်ပေးနိုင်မလဲအဲ့တရားရုံးကဆုံးဖြတ်ချက်တစုံတရာထွက်လာပြီးတော့ဒါမြန်မာကိုဆန့်ကျင်ပြီးတော့ဆုံးဖြတ်ခဲ့တဲ့ဆိုရင်တော့တရုတ်ကဘာလုပ်နိုင်မှာလဲခဏမှာ We'd have to see what the decision is. I'm not sure what ဆုံးဖြတ်ချက်ကိုစောင့်ကြည့်ရမှာပါ ICJ ကဘာလုပ်နိုင်မလဲဆိုတာကျွန်မမသိနိုင်ပါဘူးဆုံးဖြတ်ချက်ဒါမှမဟုတ်သဘောထားမှတ်ချက်ပေးနိုင်ပါ रे သူတို့မှလုံပိုင်ခွင့်အာဏာရောရှိရလားကျွန်မမသိကြပါဘူးယာယီလုံဆောင်ချက် provisional measure ဆိုတာကဘာတွေပါလာမလဲတန်ခတ်အရေးယူဖို့ထောက်ခံတင်ပြချက်တချို့ပါကောင်းပါလာနိုင်ပါ रे အဲ့ဒီကြရင်တရုတ်ကလိုက်နာမှာမဟုတ်ပါဘူးတရုတ်ကမြန်မာကိုတန်ခတ်ပိတ်ဆို့မှာမဟုတ်ပါဘူးဒီနေရာမှာအဲ့ဒီတန်ခတ်အရေးယူမဲ့ကိစ္စကိုအနောက်နိုင်ငံတွေကလိုက်နာကျင့်သုံးနေဆိုရင်ဒါဟာတရုတ်ဖို့မြန်မာနိုင်ငံဟာလွတ်လပ်စွာလှုပ်ဆောင်နိုင်ဖို့အခွင့်အရေးပါပဲဒါဟာမြန်မာအတွက်ကံမကောင်းတဲ့အချက်ပါပဲ Yeah so they are pushing through မြန်မာကိုသူကတရုတ်ဖက်ကိုပူပြီးရွေ့တော့အောင်တွန်းပို့ကြမဲ့သဘောဖြစ်နေတာပေါ့ Well you can say that အဲ့လိုပြောနိုင်ပါတယ်အနောက်နိုင်ငံတွေကတော့အဲ့လိုမမြင်ကြပါဘူးဒါပေမဲ့အဲ့ဒီသဘောတက်ရောက်ပါတယ်Now ဆုံးတနေ့မှာတော့သူတို့ဘာလုပ်ကျင်နေဆိုတာမြန်မာပြည်သူတွေရဲ့သဘောသာဖြစ်ပါတယ် During this visit Chinese president is also ဒီခီးစဉ်တွင်မှာတရုတ်သမ္မတကမြန်မာနိုင်ငံကနိုင်ငံရေးပါတီတွေနဲ့တွေ့မယ်လို့ဆိုပါတယ်ဒီလိုတွေ့တာဟာနိုင်ငံခေါင်းဆောင်တွေပြည်ပခီးသွားတဲ့အခါမှာလူရိုးလှုပ်စင်တရားဖြစ်ပါရလားဟုတ်ပါရလား You may remember that when သမ္မတဥပမာမြန်မာပြည်ကိုသွားတော့က NGO တွေအရက်ဖက်အဖွဲ့အစည်းတွေနိုင်ငံရေးပါတီတွေလည်းပါကောင်းပါမယ်တွေ့ကြတာမှတ်မိမှာပါဒါဟာဒီမိုကရေစီနိုင်ငံတွေအတွက်လုံယိုးလှုပ်စင်မှာသူတို့ကတော့ဗန်းမလိုက်ဘူးဆိုတာကိုပြသတာပါဒါဟာတရုတ်အတွက်တော့အသည့်အဆန်းပါဒါပေမဲ့တရုတ်မြန်မာဆက်ဆံရေးမှာတော့ဒါကမဆန်းပါဘူး NLD အနိုင်ရကြတဲ့ကတရုတ်ကနိုင်ငံရေးပါတီတွေကိုအထူးအာရုံစိုက်ခဲ့ပါတယ်အဲ့ပါတီတွေအများပြားကိုလည်းတရုတ်ကိုဖိတ်ခေါ်ခဲ့ပါတယ်ဆိုတော့သူခီးစဉ်ဒီပါတီတွေနဲ့တွေ့တာသူ့အတွက်အထိပယ်ရှိပါလိမ့်မယ်။ဒါပေမဲ့တရုတ်ပြည်အတွက်တော့ဒါဟာပုံစံသစ်တစ်မျိုးဖြစ်နေပါလေ။ And the Myanmar problem is not with the တကယ်မြန်မာနိုင်ငံရဲ့ပြဿနာဟာနိုင်ငံရေးပါတီတွေမဟုတ်ပါဘူး။နေစပ်ဒေသမှာရှိတဲ့တိုင်းရင်းသားသဘုံအဖွဲ့တွေသာဖြစ်ပါတယ်။ဆိုတော့ဒီသဘုံအဖွဲ့တွေနဲ့ဖြစ်နေတဲ့ကိစ္စကိုတော့တရုတ်သမ္မတဟာသူ့ရဲ့ခီးစဉ်အတွင်းမှာတစုံတရာပြေလျော့သွားအောင်စွန့်ဆောင်လိမ့်မယ်လို့ထင်ပါလား။ I don't think there'sa lot of advantage to him အခုချိန်မှာဒီကိစ္စကိုသူ့အနေနဲ့ထဲထဲဝင်ဝင်ကင်တွယ်လို့အကျိုးရှိနိုင်မယ်မထင်ပါဘူးဒီပြဿနာမှာတရုတ်ကနှစ်ဖက်စလုံးနဲ့ပတ်သက်နေပါတယ်
တစိတ်တေသအဖြစ်ဒီစပုံတွေကိုတရုတ်ကထောက်ခံနေပြီးတော့တပတ်မှာလဲဘေကျင်းနိုင်ငံရေးယုံကတက်တမန်တချို့ကငင်းကြေးရေးစစ်ဆက်ပွဲမှာပါဝင်နေပါတယ်တရုတ်ဟာအသွားနှစ်ဖက်ပါတဲ့ဓားကိုတုံးနေတာဖြစ်ပါတယ်ဆိုတော့ရှီကျင်းမင်ဟာငင်းကြေးရေးဖြစ်စဉ်အတွက် lip service အပြောသာရှိပြီးတော့တကယ်ဖြေရှင်းပေးမှာမဟုတ်ပါဘူး so why is that some people actually accuse အဲ့ဘာဖြစ်လို့လဲခင်ဗျာတချို့ကတော့ပြောကြတယ်တရုတ်ဟာအထူးသဖြင့် AA ဆိုတော့တရုတ်ရဲ့ယင်းနှိမ့်နှံမှုတွေကိုမနှောင့်ယှက်သမျှသူတို့ကြိုက်တာလို့ဆိုပြီးလွှတ်ပေးထားတယ်လို့ပြောကြပါတယ် AA ကလည်းပဲတရုတ်ရဲ့ယင်းနှိမ့်နှံမှုတွေကိုကြိုဆိုရဲလို့ကြေညာချက်ထုတ်ထားပါတယ် As long as there is conflict it is disturbing Chinese investment ပဋိပက္ခရှိနေတဲ့၍ယင်းနှိမ့်နှံမှုတွေအတွက်အနှောင့်အယှက်ဖြစ်စေပါတယ် TNLA ဟာတရုတ်နဲ့ကုန်သွယ်ရေးလမ်းကြောင်းတချို့ကိုတိုက်ခိုက်ခဲ့ပါတယ်ဆိုတော့ရှင်ပြောတဲ့ကိစ္စမခိုင်မာပါဘူးဒီနေ့မြုံနယ်မှုတွေကလည်းပြည်ပခအစ်တွေကိုဖြစ်စေနိုင်ပါတယ်။ဒီရင်းနှီးမြုံနယ်မှုကဘယ်သူအမျက်ထွက်မလဲဆိုတာနဲ့ပတ်သက်ပြီးတော့ပြည်ပခဖြစ်နိုင်ပါတယ်။တချို့တရုတ်ကုမ္ပဏီတွေအထူးသဖြင့်ယူနန်ကကုမ္ပဏီတွေကလက်နက်ကင်အဖွဲ့ဒေသခံစစ်ကောင်းဆောင်တွေနဲ့အပေးယူလုပ်ပြီးတော့လက်နက်ရှိသူတွေကိုကြီးစိုးကွင်းပြူထားတာပါ။ဒါကမမှန်ကန်တဲ့လုပ်ရပါ။အရဲသားတွေစီးပွားရေးအတိုင်းဝိုင်းတွေကသာဆုံးဖြတ်တင်ပါတယ်။Talking about the investment, what about the job shoe? The yin yin yun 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 yသဘောတူညီမှုလက်မှတ်ထိုးပြီးပါပြီ။ကုမ္ပဏီတွေကလည်းသဘာဝပတ်ဝန်းကျင်လူမှုရေးစီးပွားရေးသုံးသပ်လေ့လာမှုတွေအစိုးရကသတ်မှတ်ထားတဲ့အတိုင်းလုပ်နေကြပါပြီ။ဒီကိစ္စသဘောတူညီချက်ကိုရှီကျင်းပင်ကတရားဝင်လက်မှတ်ထိုးလိမ့်မယ်ထင်တယ်။အကြောက်ဖြူအထူးစီးပွားရေးဇုံကိစ္စကိုပြောတာပါ။စိတ်ကန်းကိစ္စမဟုတ်ပါဘူး။စိတ်ကန်းကိစ္စဟာဦးသိန်းစိန်လက်မှတ်ရေးထိုးထားခဲ့တာနဲ့လုံးဝပြောင်းလဲသွားပါပြီ။ Yes, why the pot is that a second ကိစ္စအင်းရသမုတ်တရားကိုလွှမ်းမိုးရေးမဟာဗျူဟာကိစ္စနဲ့ဆက်ဆက်နေတဲ့အတွက်ကြောင့်များဒီလိုဖြစ်သွားခဲ့တာလားခင်ဗျာ Well, it you could say that but အဲ့လိုပြောလို့ရပါတယ်အခုအခါတရုတ်အတွက်စိတ်ကန်းတွေအများကြီးရှိနေပြီးတော့ဒါဟာတရုတ်အတွက်နောက်စိတ်ကန်းတစ်ခုဖြစ်လာမှာပါမူလကစီစဉ်ခဲ့တဲ့အတိုင်းမဟာဗျူဟာစိတ်ကန်းတစ်ခုလို့ကျွန်မမထင်ပါဘူးဘာကြောင့်လဲဆိုတော့အခုမူတက်ကိုအဆင့်40လုံးနေတာဖြစ်ပါတယ်ပထမအဆင့်ကတိတ်သေးပါတယ်ကျွေးမီကိစ္စကိုလည်းယင်းနှိမ့်နယ်သူတွေကကင်တွယ်ရတာဖြစ်ပါတယ်။ပြီးတော့အဆင့်တစ်ဆင့်စီဟာရေရှည်တည်တံ့ပြီးတော့အကျိုးရှိမှနောက်တစ်ဆင့်ကိုတက်နိုင်မှာဖြစ်ပါတယ်။အထူးစီးပွားရေးဇုံကတော့စီးပွားရေးကုန်သွယ်ရေးစတာတွေဖွံ့ဖြိုးရေးအတွက်ဖြစ်ပြီးတော့မြန်မာပြည်ဖြတ်အဝေးပြေးလမ်းနဲ့အတူလာမဲ့ယထာလမ်းအတွက်အကြောင်းပြစရာလည်းဖြစ်ပါတယ်။Burmese people actually they don't like China. They ဆင်းရှင်းပြောရင်မြန်မာပြည်သူတွေဟာတရုတ်ကိုမကြိုက်ကြဘူး။အမေရိကန်ကိုတရုတ်နဲ့ဆိုင်ရင်ပူပြီးတော့နှိမ့်သက်ကြပါတယ်။ဆိုတော့ဒီညမှာမြန်မာနိုင်ငံတရုတ်ဘက်ကိုစိတ်ရောက်မှုတော့အမေရိကန်ကဘာကြောင့်ဝင်မကယ်တာလဲ။ဘာကြောင့်မြန်မာကိုဒီညမှာဝင်မကူသလဲလို့လူတွေကစဉ်းစားကြပါလိမ့်မယ်။ President ကဘာပြောချင်ပါလဲ။ Well first you have to consider geography. ပထမအဦးဆုံးပထဝီအနေအထားကိုကြည့်ရမှာပါ။ပြောင်းလဲလို့မရနိုင်ပါဘူး။ကျမတို့အမေရိကန်ကကမ္ဘာကြီးရဲ့တခြားတစ်ဖက်မှာပါ။မြန်မာနိုင်ငံနဲ့ကျမတို့ဟာနေဆက်ချင်းရှည်ရှည်လျားလျားထိစပ်နေရမှာမဟုတ်ပါဘူး။တရုတ်နဲ့ရာစုနှစ်ပေါင်းများစွာအပြန်အလှန်ထိတွေ့ဆက်ဆံမှု၊ရည်ကြီးမှုကြီးဆက်နွယ်မှုတွေရှိခဲ့ပါတယ်။ကျမတို့နဲ့ကအဲ့လိုမဟုတ်ပါဘူး။ But in case of ဆိုရင်တောင်တရုတ်ပင်လယ်ကြတော့ဟောတောင်တရုတ်ပင်လယ်နဲ့အမေရိကန်နဲ့အဝေးကြီးပဲ။အဲ့မှာကြတော့အမေရိကန်ကတော်လေးထက်ထက်ဝင်ပါဝင်နေပါလား President ။ We have interest there. I don't dispute that. ကျမတို့ရဲ့အကျိုးစီးပွားအဲ့မှာရှိနေပါတယ်။ဒါကိုကျမမငင်းပါဘူး။မြန်မာနဲ့ကျမတို့ကတရုတ်တို့နဲ့လိုဆက်ဆက်ရေးမရှိပါဘူးပထဝီအနေထားကြောင့်နောင်လည်းမရှိနိုင်ပါဘူးဒါပြင်အမေရိကန်ရဲ့ယင်းနှိမ့်မြုံနယ်မှုတွေကစီးပွားရေးရှူဒေါင်းကစဉ်းစားတဲ့ယင်းနှိမ့်မြုံနယ်မှုပါအခုဟာမြန်မာစီးပွားရေးဝန်ကျင်ဟာအမေရိကန်ကုမ္ပဏီတွေလိုအပ်တဲ့အဆင့်မရှိပါဘူးဒါပေမဲ့အခုခါမြန်မာနိုင်ငံမှာအမေရိကန်ယင်းနှိမ့်မြုံနယ်မှုတွေအများကြီးရှိနေပါတယ်ဥပမာဆဲဖုန်းတာဝါတွေနေဆွမ်းအင်ကုမ္ပဏီတွေစတာရှိပါတယ်ဒါပေမဲ့လည်းလွယ်ကူတဲ့စီးပွားရေးဝန်ကျင်တော့မဟုတ်ပါဘူးNLD လက်ထက်မှာတိုးတက်လာပေမဲ့လည်းနိုင်ငံတကာအဆင့်မမီသေးပါဘူး။ဒါအပြင်တရုတ်ယင်းနှိမ့်မြုံနယ်မှုတွေများလာလေလေအနောက်နိုင်ငံတွေစီးပွားရေးလောကဝင်ရောက်ဖို့ခက်ခဲလာလေလေဖြစ်မှာပါ။ Okay, then very briefly any suggestion မြန်မာနိုင်ငံအနေနဲ့ဒီတရုတ်နဲ့အနောက်နိုင်ငံတွေအထူးသဖြင့် American တို့ရဲ့အကြမ်းမှာပေါ့လေ။ကိုယ်နိုင်ငံရဲ့အကျိုးစီးပွားကိုလည်းမထိခိုက်စေရအောင်ဘယ်လိုထိန်းချုပ်သွားသင့်လဲဆိုတာကိုပရစီလာအကြံပေးပါရှင်ဘယ်လိုများအကြံပေးချင်ပါလဲခင်ဗျာ Well it's really a long term question
the more that Burma heads towards democracy and ဒါဟာတကယ်ရည်ရှိကိစ္စတရက်ပါမြန်မာနိုင်ငံဟာဒီမိုကရေစီအဆောက်အုံတွေများများတည်ဆောက်ပြီးတော့ဒီမိုကရေစီဘက်ကိုရွေးလာလေလေတရုတ်ထက်ပိုပြီးတော့အနောက်နိုင်ငံတွေနဲ့ပိုပြီးတော့နှိစက်လာလေလေဖြစ်လာပါလိမ့်မယ်ပြီးတော့စစ်တပ်နောက်ဆုတ်သွားဖို့လည်းလိုပါတယ်သူတို့ကြီးစိုးမှုဟာတိတ်ကိုများပြားထင်ရှားပါတယ်စီးပွားရေးအပေါ်မှာလည်းကြီးစွာရိုက်ခတ်ပါတယ်ပြည်ပခါတွေကလည်းတိုင်းပြည်အနှံဖြစ်နေလို့ယင်းနှမြုံနံဖို့အခက်အခဲဖြစ်စေပါတယ်စစ်တပ်ကလည်းပြည်ပခါကိုဖြေရှင်းမဲ့နဲ့ပို့ပို့ပြီးတော့ကြီးထွားအောင်သာလုပ်နေပါတယ်သူတို့တကယ်ပဲအနောက်နိုင်ငံတွေနဲ့ဆက်ဆံရေးကောင်းခြင်းနဲ့ရေရှည်ဆက်ဆံခြင်းနဲ့ဆိုရင်ငြိမ်းချမ်းသောဒီမိုကရေစီလမ်းကိုရှောက်လန်းရပါလိမ့်မယ်Let me add up one very quick. ခတ်တူမေယွန်တခုဆက်မေးချင်ပါတယ်။ဆာအုဒီအရေဗျာနဲ့ကြာတော့ဗောအမေရိကန်က imminent planner ပါတင်နေပါလား။တကယ်တော့ဆာအုဒီအရေဗျာဟာလည်းဒီမိုကရေစီနဲ့ imminent အနှံ့ဝေးပြီးတော့လူ့အခွင့်အရေးခေါင်မာတဲ့အဖွဲ့အစည်းတခုပါပဲ။ I think you overstated the case. ရှင်ဒီကိစ္စကိုနည်းနည်းပိုပြောရဲလို့ကျွန်မထင်ပါတယ်။လူတွေလည်းအထူးအာရုံစိုက်တဲ့ကိစ္စဖြစ်ပါတယ်။ဆာအုဒီနဲ့ American ဆက်ဆံရေးအရေးပါမှုကိုလည်းလူတွေကချဲ့ထွင်ပြီးတော့ပြောကြပါတယ်။ဆော်ဒီအာရေဗျာဟာကမ္ဘာကြီးအတွက်အဓိကရည်နံရရှိစေတဲ့ဒေသဖြစ်ပါတယ်။နှစ်ပေါင်းများစွာလည်းမဟာဗျူဟာအချက်ချာအဖြစ်အာရုံစိုက်ခံခဲ့ရတာပါ။ဒါဟာအဆက်မဟုတ်ပါဘူး။လက်ရှိထရမ့်အစိုးရကဆော်ဒီအာရေဗျာကိုပို့ပြီးတော့အာရုံစူးစိုက်စရာဖြစ်အောင်လုပ်နေတယ်လို့ကျွန်မထင်ပါတယ်။ဆက်ဆံရေးကပြောင်းလဲလာတာမဟုတ်ပါဘူး။ဒါပေမဲ့ဒီဆက်ဆံရေးဟာကျယ်ပြန့်တဲ့နိုင်ငံရေးဆက်ဆံမှုမျိုးမရှိပါဘူး။သဘောထားတိုက်ဆိုင်မှုမျိုးမရှိပါဘူး။သူတို့ဟာဒီမိုကရေစီမဟုတ်ပါဘူးပြဿနာအခက်အခဲကြီးမားတဲ့နိုင်ငံမှာတိတ်ပြီးတော့ထိလွယ်ရှလွယ်တဲ့လူအဖွဲ့အစည်းပါအခြေမခိုင်ပါဘူးရေနံနဲ့ဘေးရင်မိသားစုအပေါ်မှာအခြေခံထားတာပါဒါကြောင့်အမေရိကန်နဲ့ဆော်ဒီဆက်ဆံရေးကိုပိုမတွက်သင့်ပါဘူး Okay, Mr. Thank you very much